ဒမေဒရီခေါလောင်ကိုတွေ့ရှိပြီဖြစ်တာကြောင့်1960ခုနှစ်ဝါကောင်လအပြီးမှာရေထဲမှာကုန်းမော်ရောက်ဆယ်ယူသွားမယ်လို့ဦးစံလင်းကဇွန်လ20ရက်နေ့ကစီဒီစတာဟိုတယ်မှာမီဒီယာနဲ့တွေ့ဆုံပြောကြပါတယ်။ခေါလောင်ကြီးကိုဆယ်ယူဖို့အတွက်ကုန်ကြစည်အတွက်ကိုတော့ပထမအကြိမ်ဆယ်ယူခြင်းကကြန့်ရှိတဲ့ကြံဝေတင်900ကျော်ကိုအသုံးပြုသွားမှာဖြစ်တယ်လို့လည်းပြောကြပါတယ်။ခေါလောင်ဆယ်ယူဖို့အတွ
ွဲကို2016ခုနှစ်မေလ6ရက်နေ့ကစတင်ခဲ့တယ်လို့သိရပါဗျ။အဲဒီလိုဦးဆန်လင်းရဲ့ခွင့်ပြုချက်တောင်းခံတင်ပြစာကိုမိုးရင်းကာလဖြစ်တာကြောင့်ဆေးရုပ်ခွင့်မပြုကြောင်းတိုင်းဒေသကြီးအစိုးရအဖွဲ့ကဇွန်လ4ရက်နေ့မှာအကြောင်းပြန်ခဲ့တယ်လို့သိရပါဗျ။ဦးဆန်လင်းကဆေးရုပ်အတွက်ဇွန်လ9ရက်နေ့မှာဒုတိယကြိမ်မြောက်ထပ်မံစတင်ထားပြီးတိုင်းဒေသကြီးအစိုးရအဖွဲ့ကခွင့်ပြုပါကလာမယ့်ဩဂုတ်လအမိဆေးရုပ်သွားမှာဖြစ်တယ်လို့ပြောကြပါဗျ။ဇွန်လဆေးရုပ်တင်ထားပြီးပြီ။ဟုတ်ကဲ့။ဆေးရုပ်တင်ထားပြီးပြီ။ဥက္ကရှာပွေချင်းမဟုတ်ရှာပွေစမ်းသားတာဆယ်နှစ်ရှိပြီဥဆန်လင်းအနေနဲ့ခေါင်းလောင်းကြီးကိုဆွဲယူဖို့အတွက်အခုချိန်လှုပ်ဆောင်တာဟာ6ချိန်မြောက်ရှိသွားပြီဖြစ်တယ်လို့သိရပါဗျ။ဒမဲစရီခေါင်းလောင်းကြီးအပါအဝင်မြန်မာနိုင်ငံရေအောက်တွင်းမှာနှင်းမြုပ်နေတဲ့အခြားခေါင်းလောင်းကြီး၅လုံးကိုလည်းဆွဲယူသွားမှာဖြစ်တယ်လို့ဥဆန်လင်းကပြောကြားပါဗျ။ဒီသတင်းကို Central News Bureau မှလင်းလက်လက်ဝင်းကပေးပို့ထားတာဖြစ်ပြီးကျွန်တော်ကျော်နိုင်ထွန်းကတင်ဆက်ထားတာပါ။